တိုင်နာရူတိုရဲ့ခုနိုင်နဲ့နှစ်ဖူးစည်းကိုချွတ်လိုက်ပြီးနှစ်ဖူးတောက်လိုက်တဲ့အားကြောင့်နာရူတိုကအရှိန်နဲ့လွင့်သွားပါတယ်။ဆူနာဒဲကဘာလို့အခုလောက်ထိစိတ်အားထက်သန်နေရတာလဲလို့မေးတဲ့အခါနာရူတိုကဟိုကာခဲဖြစ်လာဖို့ကသူ့ရဲ့အိမ်မက်လို့ပြောတဲ့အတွက်အတိတ်ကလူနှစ်ယောက်ကိုသတိရသွားပြန်ပါတယ်။အဲ့အချိန်နာရူတိုကသူ့ရဲ့မပြည့်စုံသေးတဲ့၄ယောက်မြောက်ဟိုကာခဲဂျူဆူကိုတုံးပြီးဝင်လာတဲ့အတွက်ဆူနာဒဲကသူ့ရဲ့လက်ညှိုးနဲ့မြေကြီးကိုထိုးခွဲလိုက်တာကြောင့်လမ်းကြောင်းလွဲသွားပါတယ်။အဲ့ဂျူဆူကိုရာစင်ဂန်လို့ခေါ်ပြီး၄ယောက်မြောက်ဟိုကာခဲနဲ့ဂျီရာရီယာ2ယောက်ပဲသုံးနိုင်တာကြောင့်ဒီလိုကလေးတယောက်ကိုတင်ပေးပြီးဟိုကာခဲဖြစ်လာခြင်းအောင်မျှော်လင့်ချက်တွေမပေးနဲ့လို့ဆူနာဒဲကဂျီရာရီယာကိုပြောပါတယ်။ဒါပေမဲ့နာရူတိုကတော့3ရက်ထဲနဲ့ဂျူဆူကိုကျွမ်းအောင်လုပ်ပြမယ်လို့ပြောနေတာကြောင့်ဆူနာဒဲကတပတ်အတွင်းနာရူတိုသာရာစင်ဂန်ကိုကျွမ်းကျင်အောင်သုံးနိုင်ရင်ဟိုကာခဲဖြစ်လာမယ်ဆိုတာကိုယုံကြည်ပေးမဲ့အပြင်သူ့ရဲ့လေဆွဲကိုပါပေးမယ်လို့ပြောပါတယ်။အဲ့လေဆွဲကကဘာပေါ်မှာတစ်ခုပဲရှိတဲ့တန်မိုးကြီးလေဆွဲဖြစ်တဲ့အပြင်ပထမမြောက်ဟိုကာခဲပိုင်ခဲ့တဲ့လေဆွဲဖြစ်ပါတယ်။တကယ်လို့နာရူတိုသာရှုံးခဲ့ရင်တော့သူ့မှာရှိသမျှပတ်စံတွေအကုန်ပေးရမယ်လို့ဆူနာဒဲကပြောပါတယ်။ဒါပေမဲ့ရှီဆူနဲ့ပြောပြချက်အရအဲ့ဒီလေဆွဲကဆူနာဒဲအတွက်အရန်အရေးပါတဲ့အရာတစ်ခုဖြစ်ပြီးဘယ်တော့မှအဲ့ဒါနဲ့လောင်းကစားမလုပ်ခဲ့ဘူးတဲ့အပြင်ဆူနာဒဲကလွယ်လို့အဲ့လေဆွဲကိုဝင့်မိတဲ့သူတိုင်းကတိတ်ဆုံးကြတယ်လို့ပြောပါတယ်။ဆူနာဒဲကနာဝါကီရဲ့12နှစ်ပြည့်မွေးနေ့မှာသူ့အဖိုးရဲ့လေဆွဲကိုလက်ဆောင်ပေးခဲ့ပြီးသူကလည်းနာရူတိုလိုဟိုကာခဲဖြစ်ရှင်နေတဲ့ကလေးတစ်ယောက်ဖြစ်ပါတယ်။ပြီးရဲ့နောက်ဆူနာဒဲကသူ့မောင်လေးရဲ့နှစ်ဖူးစည်းကိုချုပ်ကအနမ်းတစ်ခုကိုနောက်ထပ်လက်ဆောင်အဖြစ်ပေးလိုက်ပါတယ်။ဒါပေမဲ့လက်ဆောင်ပေးပြီးနောက်နေ့မှနေမယ်သူ့ရဲ့မောင်လေးကစစ်ပွဲရဲ့ပယောဂကြောင့်တည်သွားခဲ့ရပါတယ်။စစ်ပွဲအတွင်းမှာဆရာဝန်ရှားပါတဲ့အတွက်မသေးဆုံးသေးတဲ့အသက်တွေဆုံးရှုံးနေရတာကြောင့်ဆူနာဒဲက၄ယောက်တစ်ဖွဲ့ချင်းစီတိုင်းမှာစေးနေကြတယောက်ထားဖို့အထက်ကလူကြီးတွေကိုတင်ပြပါတယ်။အဲ့အချိန်သူ့ဘက်ကလိုက်ပြီးစေးနေကြကိစ္စကိုထောက်ခံမေးရင်းနဲ့ဒန်နဲ့ဆူနာဒဲတို့ကခင်မင်သွားကြပါတယ်။ဒန်ရဲ့ညီမလေးကလည်းရွာကိုရန်သူတွေတိုက်ခိုက်တုန်းကတိတ်ဆုံးခဲ့ရတာဖြစ်ပြီးဒန်ကိုယ်တိုင်ကလည်းရွာကိုချစ်ခင်တဲ့အပြင်စစ်ပွဲတွေကိုရပ်တန့်စေချင်တာကြောင့်ဟိုကာခဲတယောက်ဖြစ်လာချင်တာဖြစ်ပါတယ်။အဲ့ဒါကြောင့်ဆူနာဒဲကလည်းနှစ်ဖူးကိုနမ်းလိုက်ပြီးသူ့ရဲ့လေဆွဲကိုပေးလိုက်ပြန်ပါတယ်။ပေးပြီးရဲ့နောက်နေ့မှာပဲဒန်ကစစ်ပွဲအတွင်းမှာဒဏ်ရာကြောင့်ကြောက်ကက်ပေါက်ပြီးဆူနာဒဲရဲ့လက်ပေါ်မှာတေခဲ့ရတာဖြစ်ပါတယ်။အဲ့ချိန်ကစပြီးဆူနာဒဲကစစ်ပွဲနဲ့ဟိုကာခဲဆိုတာကိုစိတ်ဝင်စားတော့ပဲအခုလိုနဲလဲပြီးဇက်မြုပ်နေထိုင်ခဲ့တာဖြစ်ပါတယ်။အဲ့စကားတွေကိုကြားလိုက်ရတဲ့နာရူတိုကတခုခုကိုခံစားသွားရပြီးလေ့ကျင့်မှုထွက်သွားတဲ့အချိန်မတွေ့ရကြပြီးဖြစ်တဲ့တငယ်ချင်းနှစ်ယောက်ကဆိုင်မှာအတူတောက်နေကြပါတယ်။အိုရိုရှိမာရူကဘာတွေကမ်းလှမ်းထားလဲဆိုတာသူမသိပေမဲ့အဲ့ဒါကိုသာလက်ခံပြီးရွာကိုတစ္ဆာဖောက်မယ်ဆိုရင်ဆူနာဒဲကိုသူကိုယ်တိုင်တတ်မှာဖြစ်ကြောင်းဂျီရာရီယာကပြောပါတယ်။ဆူနာဒဲကဟိုကာခဲဆိုတဲ့အရာကိုအတိတ်ကဖြစ်ရတွေကြောင့်သာစိတ်ဝင်စားသလိုလုပ်နေပေမဲ့ရွာကိုချစ်ခင်တဲ့နေရာမှာတော့သူများတွေထက်တာတဲ့သူတစ်ယောက်ဖြစ်ပါတယ်။နာရူတိုကလည်းဟိုကာခဲဖြစ်ရှင်တဲ့အပြင်သူ့ရဲ့မောင်လေးနာဝါကီလိုခေါင်းမာတဲ့သူတစ်ယောက်ဖြစ်တဲ့အတွက်ဆူနာဒဲရဲ့မေ့ထားတဲ့အတိတ်ကိုပြန်နှုတ်ဆက်သလိုဖြစ်ပြီးဆွဲကြိုးနဲ့လည်းအလောင်းစားလုပ်ခဲ့တာဖြစ်ပါတယ်။နာရူတိုကတော့တယောက်တည်းမိုးလင်းတဲ့အချိန်ထိတညလုံးလေ့ကျင့်နေပါတယ်။ဆူနာဒဲကလည်းအိုရိုချိမာရူကိုသာကူညီပေးရင်သူတန်မိုးထားရတဲ့သူနှစ်ယောက်ပြန်ရှင်လာပေမဲ့လက်တွေပြန်ကောင်းတာနဲ့အိုရိုချိမာရူကရွာကိုဖျက်ဆီးပစ်မှတေးရတဲ့အတွက်ရွာနဲ့သူချေရတဲ့သူတွေကြားမှာရွေးချယ်ရခံနေပါတယ်။အိုရိုချိမာရူကတော့ဆူနာဒဲလက်မခံရင်တော့ဟွက်ဖဲတစ်ခုကိုတုံးပြီးဆူနာဒဲရဲ့အားနည်းချက်နဲ့အတင်းအကျပ်စေခိုင်းမှုကြံစီထားတာဖြစ်ပါတယ်။နာရူတိုကတော့ဆူနာဒဲနဲ့လောင်းထားတဲ့နေ့မတိုင်ခင်6ရက်နေ့ညအထိအသေးအတန်လေ့ကျင့်နေပေမဲ့ဂျူဆူကိုယာနှုံးပြည့်အသုံးမချနိုင်မှုဖြစ်နေပါတယ်။တစ်ဖက်ကဆူနာဒဲကတော့အရက်အတူတူတောက်နေတဲ့အချိန်ဂျီရာရီယာကိုဆေးခတ်ထားလိုက်ပါတယ်။ပြန်လာတဲ့အချိန်နာရူတိုကအပြင်းထန်လေ့